မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ AI ဆိုတာနဲ့မိတ်ဆွေတို့အနေနဲ့ Chat GPT ကိုပြည့်မြင့်မိမှာဖြစ်ပါတယ်အရင်ကကျွန်တော် Chat GPT ကို browser ကနေပြီးတော့သွားသုံးတဲ့နည်းစနစ်တစ်ခုကိုကွန်ပျူတာနဲ့လုပ်ပြပြီးတော့ဗီဒီယိုလေးတစ်ခုတင်ပို့ပြီးသားရှိပါတယ်အခုကတော့ကျွန်တော်ဒီ application အနေနဲ့ထွက်လာတဲ့အတွက်ကြောင့် Chat GPT application ကိုဘယ်လို download ဆွဲရမလဲဘယ်လိုအသုံးပြုရမလဲဆိုတော့မိတ်ဆွေတို့ဒီနေ့မျှဝေတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ကျွန်တော်တို့က Google Play Store ထဲကိုဝင်ရမှာဖြစ်ပါတယ် Play Store ထဲကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီ application လေးတွေရှာတဲ့ search bar နေရာမှာကျွန်တော်တို့က Chat GPT လို့ကျွန်တော်တို့ရိုက်ရမှာဖြစ်ပါတယ် Chat GPT လို့ရိုက်ပြီးရင်ကျွန်တော်တို့ဒါကိုရိုက်ရှာကြည့်ပါခင်ဗျာ Chat GPT နဲ့ဆိုင်တဲ့ application တွေအများကြီးကြာလာမှာဖြစ်ပါတယ်ဒီထက်မှာ official မဟုတ်တဲ့ application တွေအများကြီးရှိပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့တကယ် original Chat GPT ကိုမိတ်ဆွေတို့ညွှန်ပြမှာဖြစ်ပါတယ်ဟောဒီ application လေးဖြစ်ပါတယ်ခင်ဗျာဟောဒီနေရာမှာ Open AI လို့ဖော်ပြထားပါတယ်ခင်ဗျာဒီ application လေးဟာဇူလိုင်လ28ရက်နေ့ကမှ release လုပ်လိုက်တာဖြစ်ပါတယ် download ဆွဲသူအရေအတွက်ပေါင်း9 သန်းကျော်သွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ application လေးကို install သွင်းရမှာဖြစ်ပါတယ် install သွင်းလိုက်ပါခင်ဗျာဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဖုန်းထဲကို Chat GPT application လေးဟာ install သွင်းနေဖြစ်ပါတယ်ခဏလောက်စောင့်ပေးရမှာဖြစ်ပါတယ်ခင်ဗျာ install သွင်းပြီးပြီဖြစ်ပါတယ်ဒီနေရာမှာ open ဆိုတဲ့နေရာကိုနှိပ်မှဆိုရင် application စီကိုတန်းပြီးရောက်သွားမှာဖြစ်ပါတယ်ကျွန်တော်က backy နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကနေပြီးတော့ကျွန်တော် Chat GPT application ကိုဝင်ရောက်အသုံးပြုမှာဖြစ်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်ဖုန်းထဲကို Chat GPT official application လေးဟာ install သွင်းပြီးဖြစ်ပါတယ် application တွေကိုဝင်လိုက်ပါခင်ဗျာဒီနေရာမှာကျွန်တော်တို့ Google account နဲ့ဖြစ်ဖြစ် Apple account နဲ့ဖြစ်ဖြစ် email နဲ့ဖြစ်ဖြစ်ကျွန်တော်တို့ login ဝင်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ Google နဲ့ဝင်မှာမို့လို့ continue with Google ဆိုတာကိုနှိပ်လိုက်ပါတယ်ဒါဆိုရင်ကိုသုံးတဲ့ Google account အားလုံးပေါ်လာမှာဖြစ်ပါတယ်ခင်ဗျာကိုနှစ်သက်တဲ့ account နဲ့ login ဝင်လို့ရပါတယ်ခင်ဗျာဒါဆိုရင်တော့ဒီပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ် continue ကိုဆက်ပြီးတော့နှိပ်လိုက်ပါခင်ဗျာဒါဆိုရင်တော့ဟောဒီနေရာမှာကိုမေးလို့ရအောင်မေးလို့ရတဲ့ chat box လေးကြာလာဖြစ်ပါတယ်ဥပမာကျွန်တော်မေးခွန်းလေးတစ်ခုစမ်းပြီးတော့မေးပြမှာဖြစ်ပါတယ် How to make money with Facebook လို့ကျွန်တော်မေးလိုက်ပါဖြစ်ပါတယ်ခင်ဗျာဒါကိုကျွန်တော်မေးလိုက်ပါမယ်ဒါဆိုလို့ရှိရင်အဖြေဟာချက်ချင်းကျွန်တော်တို့ကြာလာမှာဖြစ်ပါတယ်ခင်ဗျာGoogle မှာဆိုလို့ရှိရင်ကျွန်တော်တို့ကိုလိုချင်တဲ့ result ကိုရအောင်အတွက် website တွေထဲကိုသွားပြီးတော့ကြည့်ရတာမျိုးရှိပါတယ် Chat GPT မှာတော့အလွန်မြန်ပါတယ်ခင်ဗျာဒီမှာသူပြောထားတဲ့အဖြေတွေဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်တို့မေးခွန်းတွေကိုအင်္ဂလိပ်လိုပဲမေးရမှာဖြစ်ပါတယ်ခင်ဗျာမြန်မာဘာသာနဲ့ဘယ်လိုမေးရမလဲဆိုတာကိုလည်းပဲကျွန်တော်ဗီဒီယိုလုပ်ပြီးသားရှိပါတယ်ခင်ဗျာဟောဒီ microphone နေရာလေးကိုနှိပ်ပြီးတော့လဲကျွန်တော်တို့အသံနဲ့မေးလို့ရပါတယ်ဒါဆိုလို့ရှိရင် why using the app ဆိုတာကိုနှိပ်လိုက်ပါခင်ဗျာကိုမေးလို့တဲ့မေးခွန်းကိုစာမြိုက်ဖက်နဲ့အတန်နဲ့လည်းကျွန်တော်တို့မေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်တို့ဟောဒီမြင်းသုံးချောင်းနေရာကိုဝင်ကြည့်လိုက်ပါခင်ဗျာဒီနေရာမှာ history ဆိုတာရှိပါတယ်ဒီ history ဆိုတဲ့နေရာကိုတစ်ချက်ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့မေးထားတဲ့မေးခွန်းတွေအားလုံးဒီမှာရှိပါတယ်ကိုသိကျင်တဲ့ဟာတွေကိုမေးထားတဲ့ဟာတွေကိုပြန်ပြီးကြည့်နေဆိုရင်လည်းဒီမှာကျွန်တော်တို့ပြန်ပြီးတော့ကြည့်လို့ရပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ခါကျွန်တော်တို့ဒီ setting ဆိုတဲ့နေရာကိုဝင်ကြည့်လိုက်ပါခင်ဗျာ setting မှာကျွန်တော်တို့ကဒီ color ဆိုတဲ့နေရာမှာကျွန်တော်တို့က light သိမ်းထားလို့ရတယ်လို့ကျွန်တော်တို့ dark သိမ်းဒီလိုမျိုးလဲထားလို့ရပါတယ်မိတ်ဆွေနှစ်သက်တယ်လို့ထားလို့ရပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ခါကျွန်တော်တို့ setting ထဲမှာပဲ data control ဆိုတာရှိပါတယ်အဲ့နေရာလေးကိုဝင်ပြီးတော့ကျွန်တော်တို့ရခင်ကမေးခဲ့တဲ့ chat history တွေကိုဖြစ်ချင်တယ်ဆိုရင် hori clear chat history ဆိုတာကိုနှိပ်ပြီးရင်
ဒီနေရာလေးကို clear နှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့မေးထားတဲ့မေးခွန်းမှန်သမျှပြတ်သွားမှာဖြစ်ပါတယ်ကိုယ့်ရဲ့အကောင့် Google အကောင့်နဲ့ချိတ်ထားတဲ့ဒီ Chat GPT အကောင့်ဖြစ်နေဆိုရင်တော့ဒီ delete အကောင့်ဆိုတာကိုနှိပ်ပြီးတော့ကျွန်တော်တို့ဖြစ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ Android application အနေနဲ့ထွက်လာတဲ့ Chat GPT ကိုဘယ်လိုအသုံးပြုရမလဲဆိုတာမိတ်ဆွေတို့ဒီကနေ့ကျွန်တော်မျှဝေရခြင်းဖြစ်ပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ